ဖဆနာဘူဒယုံလက်မှတ်အရာရုံးခန်းအတွင်သို့လူနှုတ်ဦးမှဝင်ရောက်ပြီးတနက်ပြစ်ဖောက်ကငွေများလူရမှုနိုဝင်ဘာ၁ရက်နေ့ပိုင်းကဖြစ်ပွားခဲ့ပါသည်။နိုဝင်ဘာ၁ရက်နေ့9နာရီဝန်းကျင်ကတွင်လူနှုတ်ဦးမှမင်္ဂလာတောင်ညွတ်မြို့နယ်ပဆွန်တောင်ဘူဒယုံလက်မှတ်အရာရုံးခန်းသို့ဝင်ကတနက်ပြစ်ဖောက်ကငွေများလူရခဲ့ခြင်းဖြစ်ကြောင်းအဆိုပါနေရအနီးနေထိုင်သူများထံမှသိရပါသည်။မနက်9နာရီလောက်မှဘူဒယုံရုံးခန်းကတနက်တန်ကြားလိုက်ရတယ်ပြီးတော့ဘူဒဆရေးကိုလူနှုတ်ဦးကတနက်ပြစ်ဖောက်ပြီးပတ်စံလူရယ်လို့သိရပါတယ်ဟုအဆိုပါနေရအနီးနေသူတို့ကပြောကြပါတယ်။ဘူတာယုံယုံကမှငွေကျပ်သိန်း20ဝန်းကျင်ခန့်လူရက်ခံရပြီးအဆိုပါငွေများမှာဘူတာအချို့ရင်ဖွင့်ထားတဲ့ဆိုင်ကန်းများမှာဆိုင်ကန်းကကောက်ခံငွေများဖြစ်ကြောင်းအဆိုပါနေရအနီးနေထိုင်သူများထံမှသိရပါတယ်။အဲ့ဒီအနီးနားမှာရှိတဲ့ဘူတာအချို့မှာဖွင့်ထားတဲ့ဆိုင်ကန်းငါကကောက်ခံငွေတွေကိုပစွန်တောင်ဘူတာယုံကယုံကန်းကိုလောက်ကုန်တိုင်းလာအပ်ရတယ်လို့သိရတယ်။နောက်ပြီးတော့လက်မှတ်ရောင်းရတဲ့ငွေတွေလည်းပေါက်သွားတယ်လို့သိရတယ်။ဆက်ရေးကိုတော့ yes ကမှခေါ်စစ်နေတယ်လို့သိရပါတယ်ဟုအဆိုပါနေရအနီးနေသူတို့ကပြောပါတယ်။တနက်ဖြန်ပြစ်ဖောက်ခဲ့တော့လဲဆက်ရေးမှထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ကြောင်းအဆိုပါဘူတာမှရခိုင်ကရုပ်ပတ်ရထားများသွားသဖြင့်လူအသွားအလာမပြတ်တော့လဲလွန်ခဲ့တဲ့လပိုင်းမှာစတင်ကမြို့ပတ်ရထားများမှာပုံမှန်ပြေးဆွဲနိုင်ခြင်းမရှိသဖြင့်လူသားလူလာနှေးပါခဲ့ပါတယ်။အရင်တုန်းကတော့မြို့ပတ်ရထားကလာရာများတော့ဘူတာမှကလူများတယ်။နောက်ပိုင်းကျတနေ့ကိုနှစ်ကြိမ်ပဲပြည့်စွဲတော့လူသားလူလာနှဲသွားတယ်ဟုအဆိုပါနေရအနီးနေသူတို့ကပြောကြပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးသက်ဆိုင်ရာရဲစခန်းမှဆက်လက်စစ်ဆေးဆောင်ရွက်လျက်ရှိကြောင်းသိရပါတယ်။